ไปเอาเมียอ่ะล่ะเมียอ่ะเมียอ่ะมันย้ายไปแล้วอ่ะถ้าเราถัดดูกันดิครับอ่ะมันก็ตั้งอ๋อครับวันละบ่วันละบ่ไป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 
ไม่มาเด้อแม่ไม่มาเด้อแม่เนาะมาไม่ให้เปลี่ยนนี่เลยอะไรนะครับอยู่ไปบาดเลยเนาะโอ้มาแล้วมาแล้วดูบ่แล้วดูบ่ยังไงอ่ะมาตู้ผิดตัวไปเด้อเนาะบ่ายเนี่ยซะไปตะลงปอกตัวไปเนาะซะไปเนี่ยเนาะจ้าอีเปลี่ยนนี่อ่ะเนาะ ไปโอเคครับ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 คร
对，那么你这里讲那边哦。先拜吧。拜吧。妈的，先拜吧。先拜吧。我回来的。啊？啊？哇，哪里有人？我掉头没用啊，来。我掉头。可以。我掉头。对呀，你好，哪里？哎，方言，外语，外语就是一点的。谁谁谁谁谁哪里说的？哪里？啊，俺录不录的？俺翻译的。你懂吗？翻译的。你给我带来录不录？好吧。留个方言。我买的是澳大利亚的，上面的那个，上面的那个。你不要拿着我买的是澳大利亚的，上面的阿片那边的，你看看，一批上面的，看看，把一上面的阿片。耶，干嘛的？把一个把，哎，哦。他们放过一路让听下来，然后来来接过来，然后。先好吧，先好吧。哎好吧呗哎哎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 哎，还是都没得了，还是都没得了，就给一股。你看，你要在温暖的楼嘛，还是就没把没拿住。你看了没有啊？没拿住。奥巴，奥巴，那都是奥巴的呢。妈个，是奥巴。他们在吗？没读书，奥巴呗，奥巴呗，奥巴。加油！对，好，大家咪。奥巴呗，奥巴呗，喏，这边五万一个，那边五万一个，喏。对。啊，跳舞一个人，好。啊，跳舞一个人，哇，今天真的很高，今天真的很高。哎呀，没有没有，你要不要你都干，这边没了呀，是吧？啊，没有，我咋不要你了？没了，没了。不理你，跟他没有必要的呀。那我受不了了。Seven six pick four 的一个呢？哦 ，seven 四吧。微信没有。没得说，没得说，没得说。我给你的不？再回来。我家不能，我家那边，我家都没好的，我一说那个。谁帮忙？三个人，光哥，光哥，报名有没有？我报三个人，报明天报明天，三个人，那个几百米的，好多人，我们没有。这个是吧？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 这公安队的话，不是的，我也，几个男生，我也变完了，怎么变了呗？我问下刘主任。啊！哎！啊！刘主任，这边二撇多的，这边二吧，二吧。你要是看到那个，我那你就干，搞点手艺下来。那边喏，阿龙们比赛家吧，那你打那块嘛喏。两个礼物的。你这一个月喏，没得嘛，这包也没了喏。那个礼物。那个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 。那
ပေါ့လေနော်ဒီကီဘေးတို့ဟိုကူပါကုတ်တွေအရှိမထားတာပါနော်လက်ဝဲကုန်ရှိမှနော်ကိုကြီးတို့ကကီဘေးနဲ့ပဲလာပါဦးပါကီဘေးကဘန်ကြီးတွေပဲတုံးတာဆိုပါလေအဓိကတော့ငွေသားမကန်ငွေသားမရှိလို့ပါဒီမှာအဲ့ဒါတိုက်တယ်ဒါတော့အဲ့ဒါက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 တော့ပါမွေးကတချို့ကမြတ်တော့ဒီနေ့ဒီနေ့အောက်ပိုင်းအောင်ငါပဲတို့ပါမွေးပါလားအိတ်ဆဲမောင်ယူပါပါလားနင်းတယ်ကျွန်တော်ကိုမင်းအောင်ပါပိုက်ပြောတယ်ကျွန်တော်လည်းမဟုတ်ဘူးအရှိအရှိဆက်ပြားရည်ရေနော်အရှိအေးဟုတ်တယ်အဖေငါပဲချမ်းသာပါဘူးအဖေကြတယ်လို့ပြောတယ်ဘူးကလိုက်မတူတော့ငါပဲတော့ပြောအေးမင်းရဲ့ဘေးကြီးကလည်းဘေးကြီးမင်းဘေးကြီးမင်းဒီပဲဟုတ်ခဏတော့ကြည့်ပေးရအောင်ဟိုလိုလိုက်တော့အိတ်ဆက်တော့မပဲအိတ်ဆက်မောင်ဘေးနဲ့ပြေးပါဆက်မောင်ငါကအိတ်ဆက်မှာမာကျုံးမကြဘူးငါဟိုတော့ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့တိတိတာလိမ္မာရီရဲ့ပွဲမရှိတော့ပါဘူးဗျာနော်အိတ်ဆက်မောင်ပါလေနော်9 7ဖြစ်သွားခဲ့ပြီကနော်လိမ္မာလေးပွဲမျောနေပြီပြန်နော်ဒီလိမ္မာလေးပွဲမရှိပါဘူးကိုမေးကွာကိုမေးကွာဟာလေကြောင်ဟိုမှာကိုလေးကြီးလို့ရပြန်တော့ပါဘာလဲဒါပေမဲ့ဒါတော့မက7 9မှာပြန်နော်နမတာကြည့်ကြရပြဒါကြီးပါတော့ဘယ်ဒီဘယ်လာအခုဆိုရအောင်ကိုမောင်းပါရနော်မအိတ်နိုင်ကြတော့အိတ်နိုင်မအိတ်နိုင်မရေပေါ်ပြီးလိုက်လို့ရတယ်နော်အိုးဟာကြီးကတော့ကြောက်စရာကောင်းရိုက်နေတော့ရေရင်းနဲ့တူးနေတာခင်ဗျာနော်ဘေးကြီးလောက်လည်းကိုယ်တိုင်ဆက်လို့လည်းဟုတ်လားဒီပြောင်းလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောလားကျွန်တော်လည်းကြည့်တယ်လူပြည်နေပြီ။အမေရတော့တို့အမေရတဲ့ရတယ်။ကျေးဇူးကျေးဇူးကျေးဇူးပါ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟေးသူပြရတယ်ဗျ။ကုလေးကတော့ပြောတယ်။အဲ့ဒါကိုလာတယ်။အဲ့ဒါကိုနိုင်ပါမအိတ်နိုင်ပါတော့နိုင်ပါအိတ်နိုင်ပါအာကွာဘုရားနေပြည်တဲ့ကိုဘုရားကမုံကြီးနဲ့တည်နေပါလားဖောက်ကြပါရပါ1 2 3 4 5 6 7 8 9 8 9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 好的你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 好的ပါရီစိတ်ဆိုးပေါ်လာတယ်ပါရီစိတ်ဆိုးပေါ်လာမဟုတ်ပါဘူးကွာစိတ်ဆိုးပေါ်လာတယ်ထပ်ပေါက်တယ်ဗျာပေါက်ပြီပေါက်ပြီပေါက်တာပေါ့မီးပြက်လာပြီဒီတော့ဒီတော့ကဲဆက်ဒီတော့ကဲဆက်အဲ11 8ပါ11 8ပါ11 8ပါဟုတ်ပြီပေါ့အပင်းရဝမ်းမဆိုင်8ပါဘာလို့ဘာလို့ဘာလို့ကြရည်လည်းမုံဝင်ပြီးတော့တာပါဘေးဆရာလေးလေးလေးပြရမစိန်တော်ပေးမယ်ဒါပါတိုင်ကိုအတိုင်းနဲ့ဒါရေးပြမယ်လားမဆေးတော့တယ်ဟောရပြီလားဟေးကျွန်တော်ကနိုင်ကလေးကပါနော်ဘေးလေးတော့ဘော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 တ
ပါဘာနိုင်ကြသွားရဲ့ဗျာနော်ဟုတ်တာပါပြောနေတော့ဆက်နေတာလေဒီလိုလောက်နေနေကိုမကြီးပါလာရမှာလို့ဟမ်ကိုမကြီးပါဟုတ်တယ်ခေါ်လိုက်ချင်ပါငါလူတော့ပါနေနေဘယ်နေလောက်လားဟမ်ကျောင်းကနေလိုက်နေတယ်ဘယ်နေလဲဘယ်နေလဲဟုတ်တယ်တရားဟုတ်တယ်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 ဟုတ်တယ
ဒီလူဝင်ကြီးကိုဘာကြိုက်လို့ကြိုက်မှာဟုတ်ကဲ့ပါပါပါဘယ်လိုလဲဘယ်လိုလဲဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ဒီကတော့ 11 တိတ်ပါတော့ဘာလို့ဒီဘုမတော်ကတိတ်ပါလားမတော်ခုနကောင်းဝင်တယ်ဟမ်ဘာလဲဘယ်နိုင်ဘာလဲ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 သုံးသက်ကိုအပူဆိုနော်သုံးသက်ကိုအပူဘောပူဘောပူတောက်တချောင်းဝယ်ပေးတာလည်းတောက်ချောင်းဝယ်ပေးတာတကယ်ဘောပူချိုးဆိုအဲ့လေဒီလိုဒီနေနဲ့ဟိုဘက်ပဲကြာဒီဘက်လေးရောတက်လေးအရိုးတော့ကြာဒီဘက်ဒီဘက်ဘာကြာပြီးကြာဒီဘက်ကြာရောက်ကြတက်ကြတော့လေးကြီးကိုရဲ့အမတ်တော်ဖိတ်ပါအမတ်ကြီးတွေရောက်ကျားလားဟက်စတော့ပြန်အမှုပါဘူးကမိုဘိုင်းမိုဘိုင်းပါဒေတာဟိုလားဟုတ်ကဲ့ဒီကဘာလဲမကွေးမှာပါဘာမှနေမအောင်မင်းဘာကတော့မှာပါတယ်ရီနော့တယ်ရီနော့ငါပြတ်ရမယ်သူဒီဘက်ကသွားရင်ကွန်ပျူတာလမ်းလို့မပြောခင်ညာဘက်ရှိမှာစေးတိုင်းရှိတယ်ကွာတွင်းနေမှာဒီတော့မင်းအသာလိုက်တယ်ဟာညာဘက်ကလည်းမဟုတ်ဘူးဒီတိုင်းယူလို့ကတ်ကိုခေးပြေးလို့ရတယ်တောင်းလို့ဆိုရင်ခင်းကားတယ်အဲ့မှာဒီတိုင်းယူယူကတ်ကိုပြေးလို့ရဟုတ်လားအဲ့တောင်းဝဲကို50တန်းနဲ့ဆိုးရမှာ30ပဲရတယ်ကောင်းပါဘူးကောင်း30ပလန်ကောင်း30လေးတူလာတော့လာအိတ်လေးဟောတဲ့ချမ်းသာတယ်ဥစ္စာကြီးအတော့အိတ်ရှင်လေးတော့ရောင်းရလို့ရဥစ္စာကြီးအများဆိုဒါမမယူမေးကြီးအဘယ်မှာမောင်းရမလဲဘောလုံးလေးကိုပြောပြရမယ်ဟဲ့ဟေးဟာတလီပါဘာလို့လဲငါ့ကိုမတော်ဘူးဟောဆိုင်ဖွက်လို့ပြီးပြီဟာတောင်းလို့ပြောင်းပါလို့ကမင်းတို့ရဲ့အဲ့ဒီဝါကြီးဘက်ကောင်လေးလူတွေတက်တာလေးရတယ်ဒီမှာတော့တန်းတန်းဟောထားမှာအေးကန်းကြီးဘယ်ပါ့ဘယ်ငါလဲဟောလို့ရှိတယ်ဘက်ကဲချပြင်းအေးဝေးဝေးရဟာကဲချပြင်းကတည်းကသိမှာကိုဘယ်လောက်ပြလဲမလို့ဘယ်လိုလဲမပြောဘူးအဲ့လိုပြရကြတာပြောကြည့်တယ်ဘယ်လိုလဲပုံမှန်ဟဲ့တော့တန်းငယ်လေးတွေကြိုက်တာခဏလေးပါဗျာနော်မိစေဟုတ်ပါပြီခင်ဗျာဆွေးနွေးပါမယ်နော်ခေါင်းနဲ့ရှင်းတာဝိတ်ပါပြန်လာလားအဲ့ဒါသူပြရမယ်ဆိုတော့ဒီမှာအဲ့ဒါလည်းကြီးကွာလို့တစ်ဖက်ပါလို့ဘယ်ပါလဲဘယ်ပါလဲဝိတ်ကြီးကတောင်းနေတော့ဒီခါကျတော့ရှင်းလို့ရှင်းလို့ရှင်းတယ်ခဏကခဏကဒီမိုက်ဒီဇိုင်းကဟုတ်ဒီဇိုင်းကတော့လာပြန်လာပြန်လာဟုတ်ပါဘူးပါစေဘုရားမင်းတို့ဘုရားယူရ၄လောက်မင်းတို့လည်းလောက်တော့ပြန်ယူရတော့တော့ပြန်ဒီမှာရောင်းပါလားဘယ်ကနေလဲဟုတ်လားဟုတ်ဘူးတာလေးကဟာဒီမှာတော့ဒီမှာတော့ဟုတ်တယ်ဟုတ်တယ်ဒီမှာတော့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 ဒါကြီးဟုတ်ဘူးသူ့ဘာသူစိုင်းဆွဲထုတ်တယ်ကွာဘူးဆွဲတဲ့ဟာလေသူတို့စွာစိုက်ရမှာပါသူဒီပုံစံဒီစိုင်းလိုကျင်တယ်ဗောအဲ့ဒါရတယ်လေကွာဘယ်အထင်စိုက်ပြန်တော့ပွဲတင်စပါပြီအခုဘာလဲကောင်းပါမင်းကြီးအမှငွေတော့လောက်ပြင်းဒီကဂျင်းကောင်းတယ်ဒီကြည့်တယ်အဲ့ဒီအားလေးနဲ့တော့ပြင်းအားလေးမရဘူးတပည့်
အဲဘယ်နဲ့မင်္ဂလာပါလဲလဲလဲကိုယ်လည်းတော့ကျော်နေဘာမှရှိတော့ဘူးရှိဘူးလို့အားလုံးကဟုတ်ဟိုဘုန်းကဘာဘီယာအားလည်းမရှိတော့ဘာပဲအားလည်းမရှိတော့ဟာဘာလို့ဖြစ်လဲဘာမှခဏဆယ်ဆယ်ဟုတ်ဒီရလေးပြင်နေတာဖုံးအားရှိတယ်ဘယ်မှာဆိုရေးကိုကိုကြီးဖုံးတယ်ဒီရလေးပြင်ဟောပေါ့လေးပြင်နေအမ်ဆိုင်ဘာဆိုဘာဆိုအာဆိုရီးပါဘောရီးဒီဆွဲလူဘောရီးပါဘောလဲဟုတ်ကဲ့ဒါရင်ကိုထူးပါဗျာနော်အာပြောလို့လည်းငါ့ကိုပြန်လို့နေတော့ငါ့ကိုပြောလို့ဖြစ်ရှင်ပါဘာသိနေချပါလေရအောင်သူမင်းကိုအောင်ဝေထွန်းဖမ်းပါမယ်ဟုတ်ပါငါပြောတယ်ကိုလားကောင်ကစက်ကြီးကြီးချိန်ပြီးနားမလည်ဘူးမှမထိုးတော့ဘူးဟာဟာဟာဟုတ်ကဲ့တော့ဝင်းဝင်းရဖိုက်တာပါဗျဝင်းဝင်းဖိုက်တာပါခင်ဗျဝင်းဝင်းဖိုက်တာဝင်းဝင်းဖိုက်တာအားရောင်းပါနဲ့တက်ကြီးရောဘာအဖြစ်နေလဲဟုတ်ပါငါပဲနေရအောင်အားမို့တက်ကြီးရလားကောဟုတ်ပါဟုတ်ပါဆိုပြီးပြန်တော့တည်တည်ပဲဘာမှမပါဘူးလားဒီမပါဘာဘာလို့ပွက်တာကိုထဲလိုက်တယ်မတိုက်ကိုဒီဘက်ကဟုတ်ကဲ့မြည်လာပါပြီခင်ဗျာอีเซ่นูไล่ไปพี่ครับเนี่ยไปเปลี่ยนซะไปเนาะเฮ้ยไม่ชื่อเข้าแล้วเหรอโตมอเรบาอีเลเวลไอ้มาเลเวลไอ้ครับเลเวลไอ้ครับเข้าไหนปุ๊บดีเนาะปุ๊บมาชื่อครับเนี่ยเลเวลมาเลเวลมาเอเลมมาคุณมีเหยียงนี่ป่ะเนาะไหน11ขึ้นตัวไปป่ะเนาะเอเลมมาไปดูเนี่ยดูเอ้ยไม่ออกป่ะตา11ขึ้นตัวไปมันก็11มาป่ะเนาะก็ก็อยู่ที่จะไปตรงปอกออกไปเนี่ยเนาะโอ้ยก็11တက်မှာ11တက်မှာ11တက်မှာဟုတ်ကဲ့အေးဘယ်စားပြီးချိန်တက်လည်းမောင်ဟိုလည်းကျတယ်ဘယ်လိုပုံကြီးလဲဘာရရမလဲလို့တော့တော့ဝေးတယ်ရှင်ရဲ့လိုရတာမလို့တော့ဘုတော်တရားရတာမလို့တော့ဒါပြီးခေါ်သူကဘယ်အာရှာဘယ်မှာဘယ်လဲမလို့ဘယ်လိုကျွန်တော်ကျွန်တော်ကြည့်ရပြီ။ဒါကြ။ဟုတ်ပါလား။ဘာပေါ်တော့ဝကြလို့။ဒါကြ။နောက်မှဆက်ပြီးဘလို့ပေါ်ဆောက်တော့။ 11ตัว11ขึ้นตัวอยู่เนาะปอกไว้ตัว11มาเดี๋ยวเราย้ายกันเลยตัวมาถ้าปอกเลยเปียเนาะหอก11มาเลเวลมาป่ะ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 เลเวล
တော့ပြောတာဆိုတော့ပေါ်ရမယ်ဘူးမဟုတ်ဘူးပြသူတို့ကအဲ့လိုပြောလို့ကျွန်တော်အဲ့လိုရေးတာပါနော်ရံမျိုးအောင်ကြီးသူတို့ကအဲ့လိုပြောတာဗျနော်ပြောလို့ကျွန်တော်အဲ့လိုရေးတာဟုတ်ပါဘူးဟုတ်ပါနော်ဟုတ်ပါအဲ့တော့ပြောတဲ့အတိုင်းပဲရေးပေးတာပါဒီလူတွေတော့လူသစ်တွေဆိုကျွန်တော်မသိဘူးဗျာနော်တော့လည်းဘာစိတ်မှမကြည့်ပါဘူးသူတို့ပြောတဲ့အတိုင်းပဲရေးတာပါဟုတ်ပြီလေလေဘာလဲဘာမောင်ဒီကဘာကြီးဘာကြီးဘာမီးပါရီရအသေးပါကွာရောရည်ရနော်ပြေရပါခိုက်ချုံရပါဆေးရရရက်ဆောင်နေရရက်ဆောင်မဟုတ်ဘူးကရက်ဆောင်နေရမဟုတ်ဘူးဟုတ်တယ်ရက်ဆောင်နေရဆောင်လိုက်နေမပိုင်မောကောင်းတယ်ဗျာပါဤအဲ့ဒါကြီးချိုက်တယ်ဖိုင်ရတာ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 ไปอ่ะใช่ป่ะตรงนั้นก็ไปเนี่ยคอมเมนต์ไว้ล่ะเออวันนั้นเราไม่ชื่อหรอกอ่ะเลยอ่ะไปป่ะเนาะเฮ้ยเข้าป่ะเข้าป่ะผิดตัวเลยเปียเนาะป่วยเปียเนาะสอรี่ครับเข้าป่ะเนาะไม่ได้อ่ะไม่ได้ไหนเนี่ยชูนี่ไปเสร็จแล้วโหเนี่ยไปเลยป่าวป่ะป่วยอ่ะดองมาดูဟုတ်တယ်ဗျာနော်ဟုတ်တယ်မဟုတ်
ပါရင်ကြက်သွားခဲ့ရပြန်တော့ကဲဟိုကဘာမော်ယူကတော့ရှင်းမှာမှာတော့ဝမ်ငင်းကြည့်နေပြန်တော့ငါကဝမ်ကြမ်းပါကဲသွားပြီးတော့သွားခဲ့ရပြန်တော့ကျွန်တော်တို့မော်ယူကတော့ရှင်းပြီးစက္ကန့်မှ7မိနစ်အနိုင်ရရှိသွားခဲ့ရပြန်တော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်နော်ညီကိုပေါင်းတို့ဆိတ်ကြမ်းပါကြီးကိုလည်းတက်နိုင်တဲ့အမြင့်ဆုံးကြပါတယ်နော်